မင်္ဂလာပါကျွန်တော်အခုတင်ပေးလေးရှိတဲ့ဒီစင်ကာပူနိုင်ငံသတင်းစာတွေကအလုတ်ကြော်ညာတွေကိုကိုယ်တိုင်ကိုကြဘယ်လိုဖတ်လို့ရမလဲဆိုတာကိုကျွန်တော် sharing လုပ်ပေးပါမယ်ကျွန်တော်တို့ Google မှာ SD classify ဆိုပြီးတော့ရိုက်ရှာလိုက်ပါဒါဆိုရင်ကျွန်တော်တို့ဒီ job classify ဆိုတဲ့ထဲကိုကျွန်တော်တို့ဝင်လိုက်ပါသူကဒီလိုဝင်လိုက်တာနဲ့ဒီနေ့တင်ထားတဲ့အလုပ်တွေကိုဒီမှာတွေ့နေရပါပြီ။ဒီအလုပ်တွေကစင်ကာပူနိုင်ငံရဲ့စံတော်ချိန်မနက်၈နာရီဆိုတာနဲ့နေ့စဉ် update တက်ပါတယ်။မနက်၈နာရီ10မိနစ်2မိနစ်ဆိုရင်ကျွန်တော်တို့ဒီနေ့စဉ် update တက်ပါတယ်။ဒါကတော့ဒီနေ့တင်ထားတဲ့အလုပ်ကြော်ညာတွေပါ။ဒါကတော့ကိုယ်နဲ့ kait ညီတဲ့အလုပ်ကြော်ညာတွေကိုတစ်ခုချင်းလိုက်ပြီးတော့လိုက်ဖတ်ကြည့်လို့ရပါတယ်။ကိုယ်နဲ့ kait ညီတဲ့ဟာရှိရဆိုရင်ဖုန်းနံပါတ်တွေအီးမေးလ်လိပ်စာတွေဒီမှာသူတို့တွေပြထားပါတယ်ကိုကသူတို့ရှိကို WhatsApp application ကနေတဆင့်သို့မဟုတ်အီးမေးလ်ကနေတဆင့်ဆက်သွယ်ပြီးတော့အလုပ်လျှောက်ထားရမှာဖြစ်ပါတယ်ကျွန်တော်တို့ဒီသတင်းစာတွေကအလုပ်ကြော်ညာတွေကကြတော့ကျွန်တော်တို့ဒီနိုင်ငံသားတွေအနေနဲ့လျှောက်ထားလို့ရတဲ့အလုပ်တွေကနည်းနည်းတော့နည်းပါတယ်ကျွန်တော်တို့ဒီအရင်ကြီးတော့မများပါဘူးဟုတ်ကျွန်တော်ဘယ်လိုပြောရမလဲဆိုတော့ဒီအလုတ်ကြော်ညာတွေကကြတော့သူတို့နိုင်ငံသားတွေအတွက်ကိုဦးစားပေးတဲ့အလုတ်ကြော်ညာမျိုးတွေများပါတယ်စင်ကာပူရီယန် only လို့ရေးထားတဲ့ဟာတွေကျွန်တော်တို့များပါတယ်ဒါပေမဲ့လည်းဒီနိုင်ငံသားတွေလျှောက်ထားလို့ရမယ့်အလုတ်မျိုးတွေလည်းပါတတ်ပါတယ်အဲ့ဒီတော့ကိုယ်နဲ့ kait ညီတဲ့အလုတ်တွေကိုဒီမှာခေါင်းစဉ်လေးတွေရဲ့အောက်မှာလိုက်ကြည့်ပြီးတော့ကျွန်တော်တို့သူတို့ရှိကိုလှမ်းပြီးတော့အလုတ်လျှောက်ထားလို့ရပါတယ်ကျွန်တော်တို့တယ်လီဖုန်းနဲ့ကြည်လဲတူတူပါပဲကျွန်တော်ပြီးရင် link လေးလည်းပေးထားပါမယ်ဒီ link လေးကိုလည်းနောက်ပိုင်းယူပြီးတော့ copy ယူပြီးတော့မနက်တိုင်းကိုဖတ်မယ်ဆိုရင်ဒီ link လေးကိုသွားပြီးတော့နှိပ်လိုက်တာနဲ့ဒီတဆင့်ဒီစာမျက်နှာဓာတ်ရိုက်ရောက်ရှိသွားမှာဖြစ်ပါတယ်ဒါကတော့ဒီလိုဖတ်မယ်ဆိုရင်ဒါနေ့စဉ်ပေါ့နော်ဒီနေ့တင်ထားတဲ့အလုပ်တွေကိုပေါ့နော်အဲဒီနေ့တင်ထားတဲ့အလုပ်တွေကိုဖတ်လို့ရမှာဖြစ်ပါတယ်အဲ့လိုမှမဟုတ်ပဲねကျွန်တော်တို့ဒီ PC နဲ့ computer နဲ့ဖတ်ရင်တော့ပို့ပြီးတော့အဆင်ပြေတာပေါ့နော်အဲနောက်နေ့ပထမရက်ကအလုပ်တွေကိုလည်းဖတ်ရှင်နေဆိုလဲဒီနေရာလေးကိုကလစ်ထောက်ပြီးတော့ကျွန်တော်တို့ဒီမှာကိုဖတ်ရှင်တဲ့ date ကိုရှာပြီးတော့လည်းဖတ်လို့ရပါတယ်ဥပမာကိုကဒီဗုဒ္ဓဘူးနေ့က29ရက်နေ့ကအလုပ်ကြော်ညာကိုမဖတ်လိုက်ရသေးလို့ဖတ်ရှင်နေဆိုလဲအဲ့ဒါလေးနှိပ်လိုက်တာနဲ့29ရက်နေ့ကအလုပ်ကြော်ညာလေးဒီမှာတက်လာမှာဖြစ်ပါတယ်အလုပ်မှမဟုတ်ပဲနဲ့ကိုကဒီတလားလုံးပေါ့နော် तू อ่ะဟိုတလားစာအထီကိုဒီအလုတ်ကြော်ညာတွေကကြံပါတယ်တလားပြည့်သွားတလားနဲ့ရှေ့ရဒိတ်ကဟာကအော်တိုသူက delete လုပ်သွားဖြစ်ပါတယ်ဟိုတလားစာအထီကိုကြံပါတယ်အဲ့ဒီတော့ကိုကမဖတ်သေးလို့ဒီသတင်းစာတွေအလုတ်တွေတခါတည်းရှောက်ရှင်နေဆိုလဲတလားလုံးမှာကိုနဲ့ kait ညီတဲ့ဘယ်အလုတ်တွေရှိတယ်ဆိုလဲဟာကိုရှောက်ရှင်နေဆိုလဲဒီမှာလွယ်လွယ်ကူကူနဲ့ရှာလို့ရပါတယ်ဥပမာကျွန်တော်တို့ကဒီ2 days ဆိုတဲ့ daily နေရာလေးမှာဒီမှာဒီ search all list as ဆိုပြီးတော့ဒါလေးကိုနှိပ်လိုက်ပါအာမနှိပ်ခင်မှာကျွန်တော်ဒီမှာကိုကဘာနဲ့အဲရှာမယ်ဆိုတဲ့ဟာလေးကိုအရင်ရွေးချယ်ဖို့လိုပါတယ်ကိုကဥမာ accounting mind နဲ့ရှာခြင်းနဲ့ဆိုရင် accounting mind ပေါ့နော် accounting ပြီးွားနေဒီနေရာလေးကိုကျွန်တော်ကနှိပ်ထားတဲ့ဟာဖြစ်တဲ့အတွက်သူကတခါလေးတက်လာပါပြီအဲဒါဆိုရင်တော့ဒီတလားလုံးမှာဒီ accounting နဲ့ခေါ်ထားတဲ့အလုပ်တွေအကုန်လုံးဒီမှာတက်လာပြီဖြစ်ပါတယ်ဒီတလားလုံးမှာဒီ account ဘိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ခေါ်ထားတဲ့အလုပ်မှန်သမျှကြော်ညာမှန်သမျှဒီမှာတက်လာပြီဖြစ်ပါတယ်အဲအနေပြီးတော့အဲကို6ရှင်တဲ့အလုပ်ကို6ထားလို့ရပြီဖြစ်ပါတယ်အဲဆိုတခြားအလုပ်တွေလည်း engineering ဘိုင်းနဲ့ bearing and construction ဆိုရင်ဒါ engineering ဘိုင်းပေါ့နော်အဲဆိုလည်းအဲ engineering ဘိုင်းနဲ့ပတ်သက်ပြီးတော့ခေါ်ထားတဲ့အလုပ်တွေကိုလည်းဒီမှာကြည့်ပြီးတော့ကိုနဲ့ကိုလျှောက်ရှင်တဲ့အလုပ်နဲ့ပတ်သက်တဲ့အလုပ်တွေရှိတယ်ဆိုရင်လျှောက်ထားလို့ရပြီဖြစ်ပါတယ်ဒီအလုပ်မျိုးတွေကျွန်တော်တို့က6အောင်မှာဖြစ်ပါတယ်ဒါဆိုရင် engineering နဲ့ဆိုလဲ engineer နဲ့ပတ်သက်တဲ့ဒါဆိုရင်တော့ no reserve fund ဆိုရင်ဒါဆိုတော့မရှိဘူးဆိုတဲ့သဘောပေါ့နော်အဲအလုပ်မျိုးပေါ့နော်ကိုနဲ့ kait ညီတဲ့အလုပ်ကိုဒီကနေပြီးတော့ဒီကျွန်တော်တို့တလားလုံးစာအလုပ်တွေကိုလည်းကျွန်တော်တို့အလုပ်ရှာလို့ရပါတယ်ဒါဆိုရင်တော့ကျွန်တော်ဒီ link လေးကိုလည်းဒီ video လေးရဲ့အောက်မှာပေးထားပါမယ်အဲ့ဒါလေးနဲ့ဒီတိုင်းကျွန်တော်တို့ကြည်ပြီးတော့သတင်းစာတွေကအလုပ်တွေကိုဖတ်ရှင်နေဆိုရင်ဒီလိုဖတ်လို့ရပါတယ်အဲကျွန်တော်တချို့နေ့တွေကြတော့အလုံးမအားတဲ့နေ့ဆိုရင်ပြီးတော့ဒီအလုပ်ကြော်ညာတွေမှာလည်းစင်ကာပူရီယန် only ပဲများတယ်ဆိုရင်တချို့ဟာတွေကျွန်တော်မတင်ပေးဖြစ်ပါဘူးအဲကိုကအလုပ်စင်ကာပူနိုင်ငံအလုပ်မျိုးစုံကိုရှာနေရလူဖြစ်တယ်ဆိုရင်တော့ကိုကဒီလိုလေး
တလာလုံးစားအလုပ်ပဲဖြစ်ဖြစ်တခြားရက်ကအလုပ်တွေကိုပဲဖြစ်ဖြစ်ရှာချင်နေဆိုရင်ဒီနည်းလေးနဲ့အလုပ်ရှာလို့အဆင်ပြေပါတယ်ဒီလောက်ဆိုရင်တော့တည်ပြီလို့ထင်ပါတယ်ခင်ဗျာ